ချီလူအိုမင်းရဲ့ရောင်မှုကိုကာကွယ်ဖို့ဖြေရှာရင်ဂျမ်မရန်ဂိုးကိုယုံကြည်စွာကျမတောက်တုံးခဲ့ပါတယ်။အရွယ်တင်နှုတ်ပြူလန်းဆန်းစေဖို့လူတိုင်းအတွက်ဂျမ်မရန်ဂိုးအမေရိကန်မှာလူနေတိုက်ခန်းတွေတခုမီးလောင်မှုကြောင့်ခရစ်စမတ်နေ့မှာတင်လူပေါင်း250လောက်အိုးမဲ့အိမ်မဲ့ဖြစ်သွားခဲ့ပါတယ်။မင်းနီဆိုတာမှာရှိတဲ့တိုက်ခန်းဟာခရစ်စမတ်နေ့မနက်အစောပိုင်းကစတင်ပြီးမီးလောင်ခဲ့တာလို့ဒေသခံမိသက်တပ်ဖွဲ့ကပြောပါတယ်။အစောအုံမှာရှိနေတဲ့တိုက်ခန်းတော်တော်များများမီးသင့်ပျက်စီးသွားခဲ့ပေမဲ့ကံကောင်းထောက်မစွာနဲ့အသေးပြောက်တော့မရှိခဲ့ပါဘူး။တိုက်ခန်းမှာနေထိုင်သူ3ဦးလောက်ကတော့ဒဏ်ရာအနည်းအကျဉ်းရခဲ့တဲ့အတွက်ဆေးရုံတင်ပို့ခဲ့ရပါတယ်။မီးခိုးမုံလို့ပြုစုကူတာပေးခဲ့ရသူတချို့လည်းရှိခဲ့ပါတယ်။သုံးထပ်တိုက်ခန်းတွဲရဲ့ဒုတိယဓာတ်မှာရှိတဲ့အခန်းတစ်ခုကနေမီးဆက်လောင်ခဲ့တာဖြစ်ပြီးတခြားအခန်းတွေကိုလင်းလင်းမြန်မြန်ကူးဆက်သွားခဲ့ပါတယ်။မီးသက်တပ်ဖွဲ့ကတော့မီးလောင်မှုစတင်ရတဲ့အကြောင်းရင်းကိုစုံစမ်းနေဆဲလို့ပြောပါတယ်။မီးသက်တွေဟာတိုက်ခန်းတွဲတွေထဲမှာမီးကျွန်းမီးကျန်မရှိတာသေချာတဲ့အထိစစ်ဆေးနှိမ့်သက်ဖို့အတွက်24နာရီလောက်ထိအချိန်ယူခဲ့ရကြောင်းလည်းသိရပါတယ်။